Glory English Language Academy ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့မှာ restaurant words တွေနဲ့ cooking verbs တွေအကြောင်းကိုလေ့လာကြမယ်။ Restaurant words စားသောက်ဆိုင်သုံးစကားလုံးတွေကိုအရင်လေ့လာကြည့်အောင်။ Match each word to its meaning စကားလုံးတစ်လုံးချင်းစီကိုသူ့ရဲ့အဓိပ္ပာယ်နဲ့တွဲပေးရမယ်။ Number 1 a menu အင်္ဂလိပ်လို menu လို့အသံထွက်ရမယ်။ 2 a chef 3 a dish 4 a bill 5 order 6 a tip 7 a waiter or waitress ဆိုပြီးတော့စကားလုံးခုနှစ်လုံးပေးထားတယ်။ညာဘက်ချမ်းကအဓိပ္ပာယ်ကိုဖတ်ပြီးတော့တွဲကြည့်ကြရအောင်။ A you pay these at the end အဆုံးမှာပေးဆောင်ရတာဆိုတော့ a bill. B he or she brings the food အစားအစာတွေယူလာပေးတဲ့သူက waiter or waitress. C food cooked in a special way အထူးနည်းလမ်းနဲ့ချက်ပြုတ်ထားတဲ့အစားအစာက a dish. D a list of food with prices ဈေးနှုန်းနဲ့အတူအစားအသောက်စာရင်းက a menu. E he or she cooks အစားအစာတွေချက်ပြုတ်တဲ့သူက a chef. F ask for food အစားအစာတွေမှာတယ်တောင်းတယ်ဆိုလို့ရှိရင် order. G extra money for service ဝန်ဆောင်မှုအတွက်အပိုငွေက a tip. ဟင်းချက်တဲ့အခါမှာသုံးတဲ့ verbs တွေကိုဆက်ပြီးတော့လေ့လာကြည့်ရအောင်ပါ။ Match the verbs 1-6 with pictures AF. Verb 1-6 ကိုပုံ A to F နဲ့တွဲပေးရမယ်။ Picture A chop ခုတ်တယ်။ Picture B fry ကြော်တယ်။ Picture C grill ကင်တယ်။ Picture D sprinkle ဖြန်းတယ်။ Picture E boil ပြုတ်တယ်။ Picture F stir မှုန်တယ်။ဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲ။နောက်ထပ်ဗီဒီယိုမှာပြန်ဆုံရအောင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်